မနက်ခင်းရဲ့နှွေးထွေးတဲ့နေအောင်ကြီးအောက်မှာလူတစ်ယောက်ဟာအိမ်ကနေထွက်ဖို့ပြင်ဆင်နေပါတယ်။သူဟာကြောပွေးတစ်လုံးကိုပခုံးပေါ်မှာခပ်ပေါ့ပေါ့လေးတင်လိုက်ပါတယ်။အဲ့ဒီချိန်မှာအိတ်ထဲမှာဘာမှမရှိသေးတဲ့အတွက်လွတ်လပ်မှုရဲ့အရသာကအေးမြနေပြီးသူ့ရဲ့ခြေလမ်းတွေကလည်းလီထဲမှာပြန်တန်းနေသလိုပါပဲ။အနာဂတ်ဟာပေါ်ပါတဲ့ကန်ဗတ်စာတစ်ခုလိုသူ့ရှေ့မှာရှိနေခဲ့ပါတယ်။ဒါပေမဲ့ခီးလန်းတစ်လျှောက်မှာတစ်ခုပြီးတစ်ခုအိတ်ထဲကိုစတင်ထည့်သွင်းလာခဲ့ပါတယ်။ပထမဆုံးအနေနဲ့အလုတ်ခွင်ကမပြတ်ပြတ်သေးတဲ့တာဝန်တွေကိုအိတ်ထဲထည့်လိုက်တယ်။ပြီးတော့မိသားစုရဲ့မျှော်လင့်ချက်တွေအဲ့ဒီနောက်မှာတော့လူမှုပတ်ဝန်းကျင်ကိုပြန်ဖြေရမယ့် message တွေနဲ့အခြားသူတွေရဲ့ဘဝအဆင်ပြေဖို့ကိုကပဲဒိုင်ခံဆုံးဖြတ်ပေးရတဲ့အချက်တွေတစ်ခုပြီးတစ်ခုစုပြုံလာခဲ့ပါတယ်။ထူးဆန်းတာကတာဝန်ယူမှုဆိုတဲ့အရာဟာတန်လိုက်တစ်ခုလိုပါပဲ။ကိုကအလေးချိန်ကိုပို့ပြီးတည်ပိုးထားလေလေအဲ့ဒီအလေးချိန်ကိုခါချဖို့ပို့ပြီးဝင်လေးလာလေလေပါပဲ။ငါမရှိရင်မဖြစ်ဘူးဆိုတဲ့အတွေးကတန်ကြိုးတစ်ချောင်းလိုကိုအိတ်နဲ့ခံခံမြဲမြဲတွဲချီထားပါတော့တယ်။ကျွန်တော်တို့ဟာအဲ့ဒီအလေးချိန်ကိုပဲကိုယ့်ရဲ့တန်ဖိုးလို့ထင်မှတ်မှားပြီးဆက်ပြီးရှောက်လန်းနေကြပါတယ်။အလောက်ခွင်ထဲမှာပြုံးပြရင်ဆက်ဆက်ရေးတွေထဲမှာတီးခံရင်ဘဝခီးလန်းတစ်လျှောက်မှာအန်ကျိတ်ရင်ပေါ်အချိန်တွေကုန်လာတာနဲ့အမျှအဲ့ဒီကြောပွဲအရာကျွန်တော်တို့လွယ်ထားတဲ့အရာတစ်ခုမဟုတ်တော့ပါဘူး။အသားတဲ့အရေးတဲ့အယိုးတဲ့အထိစိတ်ဝင်သွားပြီးချစ်လို့မရတော့တဲ့ကိုခန္ဓာအစိတ်ပိုင်းတစ်ခုလိုဖြစ်သွားပါတော့တယ်။အိတ်ကအရင်လီးလံလုံးလို့ကိုကပဲအိတ်ကိုတည်နေတာလားအိတ်ကပဲကိုဖိနှိပ်နေတာလားဆိုတာတော့ခွဲခြားမရတော့တဲ့အခြေအနေကိုရောက်လာခဲ့ပါတယ်။အဲ့ဒီအချိန်မှာကိုယ့်ရဲ့အတွင်းစိတ်ထဲကနေမိကွန်းတစ်ခုထွက်ပေါ်လာတယ်။ငါရဲ့တာဝန်သိစိတ်ဟာငါ့ကိုတန်မာစေတဲ့ဂုဏ်ယူစရာကနေငါဘဝကိုအကျဉ်းချထားတဲ့ထောင်ချောက်အဖြစ်ဘယ်ချိန်ကပြောင်းလဲသွားတာလဲ။တာဝန်ယူမှုဆိုတာအခြားသူတွေအတွက်အသက်ရှင်ပေးနေရတာလား။ဒါမှမဟုတ်ကိုတန်ဖိုးထားတာလား။တာဝန်ယူမှုဆိုတဲ့ထောင်ချောက်ကိုအနက်ဖွင့်ဆိုခြင်းမျက်မှောက်ခေတ်ကဘာကြီးမှာတာဝန်သိစိတ်ရှိသူဆိုတာအလွန်ကိုလေးစားထိုက်တဲ့အရေးချင်းတစ်ခုပါတာဝန်ယူတတ်သူတွေကိုလူတွေကယုံကြည်ကြတယ်အားကိုးကြတယ်အလောက်ခွင်မှာဆိုရင်လည်းယာရုတိုးပေးဖို့ထိတ်ဆုံးကစဉ်းစားကြတယ်သူတို့ဟာဘလို့အခြေအနေမျိုးမှမဆိုအားကိုးထိုက်သူတွေအဖြစ်သတ်မှတ်ခံရတာကြောင့်တာဝန်ယူမှုဟာဂုဏ်ယူစရာအဆောင်အယောင်တစ်ခုလိုဖြစ်နေတတ်ပါတယ်ဒါပေမဲ့ဒီလိုလှပတဲ့ဂုဏ်ပုတ်ရဲ့နောက်ွယ်မှာတော့လူအများသတိမထားမိတဲ့စိတ်ပိုင်းဆိုင်ရာအရေးမဲတစ်ခုရှိနေပါတယ်။အဲ့ဒါကတော့ကိုယ့်ရဲ့ဝတ္တရားဆိုတဲ့အရာဟာကိုပြန်လည်ညှဉ်းပန်းနှိပ်စက်တဲ့ဖိအားအဖြစ်ကိုတဖြည်းဖြည်းချင်းကူးပြောင်းသွားတာပါပဲ။တာဝန်ယူမှုဆိုတဲ့ထောင်ချောက်ထဲကိုကျွန်တော်တို့ဘလို့ခြေစုံပြစ်နှိမ့်ဝင်သွားကြတာလဲ။ဒီထောင်ချောက်ဟာကိုယ်တိုင်လှုပ်ဆောင်တဲ့အပြုအမူတွေအတွက်တည်းမဟုတ်တော့ပဲကိုယ်နဲ့မဆိုင်တဲ့ရလဒ်တွေအခြားသူတွေရဲ့ခံစားချက်တွေနဲ့ကိုယ်လုံးဝထိန်းချုပ်လို့မရတော့တဲ့ဖြစ်ရတဲ့အတွက်ပါငါမှတာဝန်ရှိတယ်လို့စတင်ခံစားမိလာတဲ့အခါစတင်တာပါပဲအစပိုင်းမှာတော့ဒါဟာယုတ်တိရှိသလိုပါပဲအရာတစ်ခုခုကအရေးကြီးရဲဆိုရင်ငါတာဝန်ယူရမယ်ဆိုတဲ့စိတ်စေတနာကောင်းနဲ့စတင်ခဲ့တာပါဒါပေမဲ့အချိန်ကြာလာတာနဲ့အမျှကိုတည်ဖို့ရမယ့်အရာနဲ့သူတို့ဘာတည်ဖို့ရမယ့်အရာကြားကစီးချမြင်းဟာတဖြည်းဖြည်းဝေဝါးပျောက်ကွယ်သွားပါတော့တယ်စိတ်အာရုံကလည်းသူ့ရဲ့နယ်နိမိတ်ကိုအကန့်အသတ်မရှိချဲ့ထွင်လာခဲ့ပါတယ်လောကကြီးမှာရှိတဲ့ပြဿနာတိုင်းဟာငါပြဿနာတွေဖြစ်လာတယ်ဘာပဲဖြစ်ဖြစ်အစင်မပြေတဲ့ရလဒ်တိုင်းဟာငါအမားတွေလို့ယူဆလာမိတယ်နောက်ဆုံးမှာတော့ကိုယ်တိုင်တော်သတိမထားမိလိုက်ပဲကျွန်တော်တို့ဟာတစ်ကမ္ဘာလုံးရဲ့စိတ်ခံစားမှုတွေကိုလိုက်လံစီမံခန့်ခွဲပေးနေတဲ့ emotional manager တယောက်ဖြစ်မှန်းမသိဖြစ်နေခဲ့ပါပြီအခြားသူတွေစိတ်မကောင်းဖြစ်မှာအခြားသူတွေအခက်တွေ့မှာကိုကို့အမားလိုကို့တာဝန်လိုနဲ့တလောကလုံးရဲ့ဝင်တော့ဝင်ပိုးတွေကိုရင်ဝင်ထဲပိုက်ထားမိပါတော့တယ်ဒါဟာတာဝန်သိစိတ်ထက်ပိုသွားတဲ့ကိုပြန်လဲဝါမျိုးပြစ်လိုက်တဲ့တာဝန်ယူမှုထောင်ချောက်ပါပဲတာဝန်ယူမှုရဲ့သိပ္ပံနည်းကျအခြေခံအကြောင်းရင်းများစိတ်ပညာရှင်ဘယ်ရီရှ်ဝက်ကခေတ်သစ်လူသားတွေခံစားနေရတဲ့လွတ်လပ်မှုနဲ့ပတ်သက်ပြီးထူးခြားတဲ့အချက်တစ်ခုကိုထောက်ပြခဲ့ပါတယ်ကျွန်တော်တို့မှာရွေးချယ်စရာတွေနဲ့တာဝန်ယူရမယ့်ကိစ္စတွေပိုများလာလေစိတ်ဖိစီးမှုကလည်းလိုက်ပါမြင့်မားလာလေပါပဲဘာကြောင့်လဲဆိုတော့ဆုံးဖြတ်ချက်တိုင်းရဲ့နောက်ွယ်မှာငါသာမှားယွင်းတဲ့ရွေးချယ်မှုလုပ်မိရင်ဘယ်လိုလုပ်မလဲဆိုတဲ့ရူဝက်လေးချိန်တစ်ခုပါလာလို့ပါတာဝန်ယူမှုဟာနောင်တရမှာကိုကြောက်တဲ့စိတ် fear of regret ကိုပုံမကြီးထွားစေပြီးလူတစ်ယောက်ကိုဆုံးဖြတ်ချက်မချနိုင်အောင်ပိတ်လောင်ထားတတ်ပါတယ်ပညာရှင် Ryan Baumeister ရဲ့လေ့လာမှုအရလူတစ်ယောက်ရဲ့ဆုံးဖြတ်ချက်ချနိုင်စွမ်းနဲ့ကိုထိန်းချုပ်နိုင်စွမ်း self control ဟာကန့်သတ်ထားတဲ့စိတ်ပိုင်းဆိုင်ရာစွမ်းအင် mental energy ပေါ်မှာပဲမိခိုနေရတာပါအလုပ်အတွက်မိသားစုအတွက်အခြားသူတွေအတွက်အမြဲတမ်းအမှန်ကန်ဆုံးဆုံးဖြတ်ချက်ကိုပဲချမှတ်ရမယ်လို့ကိုဖိအားပေးနေတဲ့အခါအဲ့ဒီစွမ်းအင်တွေဟာတဖြည်းဖြည်းခန်းချောက်လာပါတော့တယ်တာဝန်ယူမှုဟာအုံနောက်ကိုအဆက်မပြတ်အလုပ်ပေးနေတာကြောင့်
နောက်ဆုံးမှာတော့ decision fatigue လို့ခေါ်တဲ့ဆုံးဖြတ်ချက်ချရလွန်းလို့ပင်ပန်းတဲ့ဝေဒနာကိုခံစားရစေပါတယ်။လက်တွေ့ကုသမှုစိတ်ပညာရှင် Paul Sakovsky ကတော့ပိုပြီးလေးနက်တဲ့အချက်တစ်ခုကိုရှာဖွေတွေ့ရှိခဲ့ပါတယ်။အဲ့ဒါကတော့ဖောင်းပွနေသောတာဝန်သိစိတ် inflicted responsibility လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာပုံစံတစ်ခုပါ။ဒီလိုဖြစ်နေသူတွေဟာသူတို့နဲ့လုံးဝမဆိုင်တဲ့သူတို့ထိန်းချုပ်လို့မရတဲ့စိုးကျိုးတွေကိုတားဆီးဖို့အတွက်ငါမှတာဝန်ရှိတယ်လို့တရားလုံးယုံကြည်နေတတ်ကြပါတယ်။ဥပမာမိဘတယောက်ဟာညဘက်မှာမအိပ်နိုင်ပဲတနေ့တာလုံးသူလုပ်ခဲ့တဲ့ဆုံးဖြတ်ချက်တွေကိုပြန်တွေးပြီးငါဒါလေးကိုဒီလိုလုပ်လိုက်ရင်ငါကလေးအတွက်ပိုကောင်းမှာဆိုပြီးအပြစ်မရှိပဲနောင်တတွေနဲ့ပူလောင်နေတာမျိုးပေါ့။အနှစ်ချုပ်ရရင်တာဝန်ယူမှုဆိုတဲ့အရာဟာလက်တွေ့ဖြစ်ရတဲ့ထက်ပိုမိုမြန်ဆန်စွာနေကျွမ်းလာတတ်ပါတယ်။လူတစ်ယောက်ဟာတစ်ကမ္ဘာလုံးရဲ့စိတ်ခံစားမှုတွေကိုလိုက်လံထိန်းချောင်းပေးရတဲ့မန်နေဂျာတစ်ယောက်လိုဖြစ်လာပြီးကိုယ်သာအမှားရမရှိတိတိကျကျမလုပ်ဆောင်နိုင်ရင်တခုခုတော့ဆိုးဆိုးဝါးဝါးဖြစ်တော့မယ်ဆိုတဲ့နာတာရှည်စိုးရိမ်စိတ် chronic anxiety နဲ့အမြဲတမ်းအဖြစ်ရှိသလိုခံစားရမှု persistent guilt ထဲမှာပိတ်မိနေပါတော့တယ်။သမိုင်းဝင်သင်ခန်းစာများတခါတရံမှာတာဝန်ယူမှုထောင်ချောက်ဟာလူတူးတစ်ယောက်တည်းကိုယ်တင်မဟုတ်ပဲအဖွဲ့အစည်းကြီးတစ်ခုလုံးကိုပါဝါမျိုးသွားတတ်ပါတယ်။အဲ့ဒီအခါမှာတော့တူးချင်းစီရဲ့တာဝန်သိစိတ်ထက်အဖွဲ့အစည်းရဲ့ပုံရိပ်ကိုထိမ့်သိမ့်ဖို့ဆိုတဲ့တာဝန်ယူမှုကပုံမိုကြီးဆိုးလာပြီးစိုးဝါးတဲ့အမှားတွေကိုဖြစ်ပေါ်စေပါတယ်။နံပါတ်1 NASA ရဲ့ Challenger အာကာသလွန်းပြန်ယာဉ်ပောက်ကွဲမှု1986 1986 ခုနှစ်မှာဖြစ်ပွားခဲ့တဲ့ Challenger လွန်းပြန်ယာဉ်ပောက်ကွဲမှုဟာကမ္ဘာတစ်ဝန်းကိုတုန်လှုပ်စေခဲ့ပါတယ်။အဲ့ဒီမတိုင်ခင်က Roger Boris-Joy အမည်ရှိတဲ့အင်ဂျင်နီယာတယောက်ဟာလွန်းပြန်ယာဉ်ရဲ့ O-rings ရော်ဘာကွင်းတွေဟာအေးစိမ့်တဲ့ရာသီဥတုမှာချွတ်ယွင်းသွားနိုင်ကြောင်းဒါဟာဘေးရန်ရဲ့ကြီးမားကြောင်းအချိန်ချင်းသတိပေးခဲ့ပါတယ်။ဒါပေမဲ့ NASA ရဲ့ခေါင်းဆောင်ပိုင်းတွေမှာတော့အင်ဂျင်နီယာရဲ့အသိပေးချက်ထက်ပိုမိုကြီးမားတဲ့အဖွဲ့အစည်းဆိုင်ရာတာဝန်ယူမှုတွေရှိနေခဲ့ပါတယ်။သူတို့ကသတ်မှတ်ထားတဲ့အချိန်စရာအတိုင်းလွှတ်တင်နိုင်ဖို့နိုင်ငံရေးအရာမျှော်လင့်ချက်တွေကိုဖြည့်ဆည်းပေးဖို့နဲ့အာကာသစီမံကိန်းအပေါ်ပြည်သူတွေရဲ့ယုံကြည်မှုကိုထိမ့်သိမ်းပေးဖို့ငါတို့မှာတာဝန်ရှိတယ်လို့ခန်းစားနေကြရပါတယ်။နောက်ဆုံးမှာတော့မရေရာတဲ့ဘေးရန်တွေကိုတာဝန်ယူဖို့ထက်စနေကြီးတစ်ခုလုံးလဲပတ်နေမှုကိုထိမ့်သိမ်းဖို့ဆိုတဲ့တာဝန်ယူမှုကအနိုင်ရသွားခဲ့ပါတယ်။လုံးပြန်ရင်ကိုလွှတ်တင်ခဲ့ပြီး83စက္ကန့်အကြာမှာတင်ပောက်ကွဲမှုဖြစ်ပွားကအာကာသယာဉ်မှူး9ဦးစလုံးအသက်ဆုံးရှုံးခဲ့ရပါတယ်။နံပါတ်2ဖူကူရှီမာဒိုင်ချီနျူကလ িয়ার မတော်တဆမှု2011ဆယ်စုနှစ်အနည်းငယ်အကြာက2011ခုနှစ်ဂျပန်နိုင်ငံမှာလည်းအလားတူဖြစ်ရမျိုးထပ်မံပေါ်ပေါက်ခဲ့ပါတယ်။တိုကျို Electric Power Company TEPCO ဟာဖြစ်လာနိုင်ခြေရှိတဲ့ဆူနာမီလှိုင်းကြီးတွေရဲ့အန္တရာယ်နဲ့ပတ်သက်ပြီးကြိုတင်သတိပေးချက်တွေရရှိခဲ့ပူးပါတယ်။ဒါပေမဲ့ကြီးမားတဲ့အဖွဲ့အစည်းကြီးတွေထဲမှာတာဝန်ယူမှုဆိုတဲ့အရာဟာအရန်ကိုရှုပ်ထွေးသွားတတ်ပါတယ်။ခေါင်းဆောင်ပိုင်းတွေဟာလျှက်စစ်တာအစင်တစိုက်ရရှိစေဖို့လုပ်ငန်းတည်ငြိမ်မှုရှိစေဖို့ကုမ္ပဏီရဲ့ဂုဏ်သတင်းကိုထိမ့်သိမ်းဖို့နဲ့လူထုထိတ်လန့်မှုကိုရှောင်ရှားဖို့ငါတို့မှာတာဝန်ရှိတယ်လို့ယူဆခဲ့ကြပါတယ်။ပုံမှန်လည်းပတ်နေမှုကိုထိမ့်သိမ်းဖို့တာဝန်ယူမှုဟာဖြစ်ခဲ့တဲ့ဘေးအန္တရာယ်ကိုရင်ဆိုင်ဖို့တာဝန်ယူမှုထက်ပိုမိုခိုင်မာသွားတဲ့အခါဆူနာမီလှိုင်းကြီးတွေရိုက်ခတ်ချိန်မှာနျူကလ িয়ার စက်ရုံရဲ့လျှက်စစ်တာပြတ်တောက်သွားပြီးအေးဘေးစနစ်တွေပျက်စီးကာခေတ်သစ်သမိုင်းမှာအဆိုးအဝါးဆုံးနျူကလ িয়ার မတော်တဆမှုကြီးဖြစ်ပွားခဲ့ရပါတယ်။ဒီဖြစ်ရကြီးတွေဟာတာဝန်မဲ့မှုကြောင့်ဖြစ်ခဲ့တာမဟုတ်ပါဘူး။ပြိုင်ဆိုင်နေတဲ့တာဝန်ယူမှုတွေ competing responsibilities ကြောင့်ဖြစ်ခဲ့တာပါ။တစ်ဖက်မှာလည်းမှန်ကန်ကြောင်းသက်သေပြဖို့တာဝန်ရှိသလိုနောက်တစ်ဖက်မှာလည်းအရာအလုံးကိုအနှောက်အယှက်မရှိလဲပတ်နိုင်အောင်ထိမ့်သိမ်းဖို့တာဝန်ရှိနေပြန်ပါတယ်။အမှားယွင်းတွေကိုလက်ခံဖို့ထက်တည်ငြိမ်မှုကိုထိမ့်သိမ်းဖို့ဆိုတဲ့တာဝန်ယူမှုကပိုကြီးသွားတဲ့အခါအဲ့ဒါဟာကျွန်တော်တို့သတိမထားမိတဲ့တာဝန်ယူမှုထောင်ချောက်ရဲ့အဆုံးစွန်သောရလဒ်တွေပဲဖြစ်ပါတယ်။တာဝန်ယူမှုရဲ့ဇီဝဗေဒဆိုင်ရာရိုက်ခတ်မှုတာဝန်ယူမှုဆိုတာလူမှုရေးအရသတ်မှတ်ထားတဲ့အယူအဆတစ်ခုတည်းမဟုတ်ပါဘူး။အရာအလုံးရဲ့ရလဒ်ဟာငါ့အပေါ်မှာပဲမူတည်နေတယ်လို့လူတစ်ယောက်ကစတင်ယုံကြည်လိုက်တာနဲ့သူ့ရဲ့အုံနောက်ထဲမှာဘေးအန္တရာယ်ကိုစောင့်ကြည့်တဲ့စနစ် threat monitoring system ကချက်ချင်းနှိုးကြလာပါတယ်။အုံနောက်ရဲ့စိတ်ခံစားမှုဘူချက်ဖြစ်တဲ့ amygdala ဟာဖြစ်နိုင်ခြေရှိတဲ့အမှားယွင်းမှန်သမျှကိုရေဒါတစ်ခုလိုလိုက်လံစတင်ဖတ်နေပါတော့တယ်။တာဝန်ယူမှုများပြားနေသူတစ်ယောက်ရဲ့အုံနောက်ဟာတာမန်ချိန်မှာတော့တခုခုတော့လွဲချော်တော့မယ်ဆိုတဲ့အချက်ပေးတံကိုအမြဲတမ်းနားဆွနေရသလိုဖြစ်နေတတ်ပါတယ်။ဒီလိုစင်စက်မပြတ်နှိုးကြနေမှုကြောင့်ခန္ဓာကိုယ်ထဲမှာကော်တီဇောလို့ခေါ်တဲ့စိတ်ဖိစီးမှုဟော်မုန်းတွေဟာပုံမှန်ထက်ပိုမိုမြင့်တက်လာပါတယ်။ဒီဟော်မုန်းတွေဟာခဏတာအရေးပေါ်အခြေအနေအတွက်ဆိုရင်အကျိုးရှိပေမဲ့တာဝန်ယူမှုထောင်ချောက်ထဲမှာပိတ်မိနေသူအတွက်တော့ဒီဟော်မုန်းတွေကခန္ဓာကိုယ်ထဲမှာအမြဲတမ်းစီးဆင်းနေတာကြောင့်နာတာရှည်ပင်ပန်းနွမ်းနယ်မှုကိုဖြစ်စေပါတယ်။အုံနောက်ဟာတစ်ချိန်လုံးအသင့်အနေထားဖြစ်နေရတဲ့အတွက်အနားယူရမယ့်အချိန်မှတော့တကယ်တမ်းအနားမရတော့ပါဘူး
ဒါဟာတိမ်မွေ့ပေမဲ့အလွန်ပင်ပန်းစေတဲ့စိတ်ပိုင်းဆိုင်ရာအခြေအနေတစ်ခုကိုဖန်တီးလိုက်ပါတယ်။အဲ့ဒါကတော့အရေးကြီးတဲ့အရာတစ်ခုဟာဘယ်အချိန်မှမဆိုလွဲချော်သွားနိုင်တယ်ဆိုတဲ့စိုးရိမ်စိတ်။အဲ့ဒီလိုလွဲချော်သွားခဲ့ရင်လည်းအဲ့ဒါဟာငါအမှားပဲဖြစ်လိမ့်မယ်ဆိုတဲ့ကြိုတင်အပြစ်ရှိစိတ်ဒီလိုတာဝန်သိစိတ်ကနေဖြစ်လာတဲ့ဖိအားတွေဟာအုံနောက်ကိုအဆက်မပြတ်ဝင်ပြီးစီတာကြောင့်နောက်ဆုံးမှာတော့တီထွင်ကြံစနိုင်စွမ်း creativity နဲ့ပြဿနာကိုအေးအေးဆေးဆေးဖြေရှင်းနိုင်စွမ်းတွေပါတဖြည်းဖြည်းလျော့နည်းလာပါတော့တယ်။တာဝန်ယူမှုဟာအုံနောက်ကိုကာကွယ်ပေးတဲ့အလွှာကနေအုံနောက်ကိုတိုက်စားပစ်တဲ့အစိတ်တောက်အဖြစ်ပြောင်းလဲသွားတဲ့အဆင့်ပဲဖြစ်ပါတယ်။ခေတ်သစ်လူနေမှုဘဝတွေကတာဝန်ယူမှုထောင်ချောက်ယနေ့ခေတ်ကမ္ဘာကြီးမှာတာဝန်ယူမှုထောင်ချောက်ဟာနေရာတိုင်းမှာပုံစံမျိုးမျိုးနဲ့ရှိနေပါတယ်။ကျွန်တော်တို့ရဲ့နေ့စဉ်ဘဝတွေကိုတိမ်မွေ့စွာစိတ်ဝင်လာပြီးနောက်ဆုံးမှာတော့ရုံးမထွက်နိုင်တဲ့ဝင်တော့ဝင်ပိုးတွေဖြစ်လာစေပါတယ်။နံပါတ်1အလုတ်ခွင်တွေကအားကိုးတိုက်သူရဲ့ဒုက္ခအလုတ်ခွင်မှာတာဝန်သိတတ်တဲ့ဝန်ထမ်းတစ်ယောက်ဟာအမြဲတမ်းအလုပ်တွေပို့ပြီးရလာတတ်ပါတယ်။ဒါဟာသူကတောင်းဆိုလို့မဟုတ်ပါဘူး။သူကအားကိုးရသူဖြစ်နေလို့ပါ။သူ့ကိုပေးလိုက်ရင်တော့အဆင်ပြေမှာပဲဆိုတဲ့အခြားသူတွေရဲ့ယုံကြည်မှုဟာသူ့အတွက်တော့မပြီးဆုံးနိုင်တဲ့အလုပ်တာဝန်သစ်တွေဖြစ်လာပါတယ်။တာဝန်ကျေပွန်လေးလေးနောက်ထပ်တာဝန်တွေပိုထမ်းရလေးလေးဖြစ်လာပြီးနောက်ဆုံးမှာတော့အလုပ်ရဲ့အရေးအသွေးထက်အလုပ်အရေးအတွက်အောက်မှာပြပြဝတ်သွားရပါတော့တယ်။နံပါတ်2လူမှုဆက်ဆံရေးတွေကစိတ်ခံစားမှုဝန်ထမ်းမိသားစုဒါမှမဟုတ်တငယ်ချင်းတွေကြားမှာလည်းဒီထောင်ချောက်ကရှိနေပါတယ်။ချစ်သူမိဘဒါမှမဟုတ်မိတ်ဆွေတွေရဲ့စိတ်ပိုင်းဆိုင်ရာတည်ငြိမ်မှုအတွက်ငါမှတာဝန်ရှိတယ်လို့စတင်ခံစားမိလာတာပါ။သူတို့စိတ်မကောင်းဖြစ်နေရင်ကိုကပဲအမြဲတမ်းချော့မော်ပေးရမယ်။သူတို့ပြဿနာတက်ရင်ကိုကပဲဖြေရှင်းပေးရမယ်ဆိုတဲ့အသည့်ကကိုယ့်ကိုအမြဲတမ်းနှိုးချနေစေပါတယ်။ကိုယ့်ရဲ့ကိုယ်ပိုင်ပျော်ရွှင်မှုထက်တခြားသူတွေရဲ့စိတ်ကျေနပ်မှုကပိုအရေးကြီးလာတဲ့အခါဒါဟာတာဝန်ယူမှုမဟုတ်တော့ဘဲစိတ်ပိုင်းဆိုင်ရာအကျဉ်းတော်တစ်ခုဖြစ်လာပါတယ်။နံပါတ်3 Digital ကမ္ဘာရဲ့အကန့်အသတ်မဲ့တာဝန်များ Social Media တွေဟာဒီတာဝန်ယူမှုနယ်ပယ်ကိုအရှိန်ဟုန်နဲ့ချက်တွင်ပေးလိုက်ပါတယ်။အရင်ကဆိုရင်ကိုယ်အနာကလူတွေရဲ့ကိစ္စကိုပဲသိရတာပါ။အခုတော့ဖုန်းမျက်နှာပြင်ပေါ်က message တိုင်းကိုပြန်ဖြေရမယ်။ post တိုင်းအပေါ်မှာမှတ်ချက်ပေးရမယ်။ကမ္ဘာတစ်ဖက်ခြမ်းကပြဿနာတွေအထိကိုယ်တိုင်အရေးတယူလှုပ်ဆောင်ရမယ်ဆိုတဲ့ဖိအားတွေရှိလာပါတယ်။ကမ္ဘာကြီးရဲ့ပြဿနာတိုင်းဟာကိုယ့်ရှေ့ကိုချက်ချင်းရောက်လာပြီးအဲ့ဒါတွေအပေါ်မှာတာဝန်ရှိသလိုမျိုးခံစားရစေပါတယ်။နံပါတ်4နေပယ်ကျလာသလောက်ထိန်းချုပ်မှုကတော့အတူတူပဲ။တကယ်တမ်းမှာတော့ကိုယ့်ရဲ့တာဝန်ယူမှုနေပယ် cycle of responsibility ဟာတဖြည်းဖြည်းကြီးမားလာပေမဲ့ကိုယ်တကယ်တမ်းထိန်းချုပ်နိုင်စွမ်း cycle of control ကတော့အရင်အတိုင်းမပြောင်းလဲပါဘူး။တာဝန်တွေကသာတောင်းလုံပုံလာပြီးကိုကတော့ဘာမှမတတ်နိုင်တဲ့အခါမှာအကြီးအကျယ်စိတ်ပြတ်အားလျော့မှု helplessness ကိုခံစားရပါတော့တယ်။ကျွန်တော်တို့ရဲ့ကြောပို့ဤထဲကိုအရာအလုံးလိုက်ထည့်နေမိသလား။အလုပ်ကိစ္စမိသားစုကိစ္စကနေတကဘာလုံးရဲ့အရေးအရာတွေအထိပေါ့။အဲ့ကတော့တဖြည်းဖြည်းပြေးလာပေမဲ့ကိုယ့်ရဲ့ပခုံးကတော့အရင်အတိုင်းပါပဲ။ဒီအတိုင်းသာဆက်သွားနေရင်တနေ့မှာအဲ့ဒီအိတ်ရဲ့လေးချိန်အောက်မှာကျွန်တော်တို့ကိုယ်တိုင်ပျောက်ဆုံးသွားနိုင်ပါတယ်။အတွေးခေါ်ပိုင်းဆိုင်ရာဆင်ခြင်သုံးသပ်မှုခေတ်သစ်လူနေမှုဘဝရဲ့တိမ်မွေ့တဲ့ရှုပ်ထွေးမှုတစ်ခုကတော့ကျွန်တော်တို့ဟာဂီယူဆိုင်ခြင်းနဲ့ထမ်းပိုးခြင်းကိုတခုတည်းလို့မှားယွင်းစွာယူဆနေကြတာပါငါကပို့ပြီးဂီယူဆိုင်လေးလေးငါပခုံးပေါ်မှာပို့ပြီးဝင်တော့ဝင်ပိုးတွေများလာလေးလေးဖြစ်ရမယ်လို့ထင်မှတ်နေတတ်ကြပါတယ်တကယ်တော့ဒီယူဆနှစ်ခုဟာလုံးဝကိုကွဲပြားခြားနားပါတယ်ဂီယူဆိုင်ခြင်း Kell ဆိုတာစိတ်နှလုံးထဲကလာတဲ့တန်ဖိုးထားမှုတစ်ခုပါတစုံတစ်ယောက်ဒါမှမဟုတ်အလုပ်တစ်ခုကိုချစ်ခင်မြတ်နိုးတာတန်ဖိုးထားတာဟာစိတ်ဓာတ်ကိုနှိုးကြားစေပါတယ်ဒါပေမဲ့တာဝန်ယူမှု responsibility ဆိုတာကတော့နယ်နိမိတ် boundary တစ်ခုဖြစ်ပါတယ်နယ်နိမိတ်မရှိတဲ့တာဝန်ယူမှုဟာလူတစ်ယောက်ကိုခွန်အားဖြစ်စေတဲ့တာမာမှုကိုမဖန်တီးပေးနိုင်ပါဘူးအဲ့ဒီအစားခါကျိုးလောက်အောင်လေးလံတဲ့အလေးချိန်ကိုပဲဖန်တီးပေးပါတယ်စီးမရှိဘောင်မရှိတဲ့တာဝန်သိစိတ်ဟာကိုယ့်ရဲ့စွမ်းရည်တွေကိုခန်းချောက်စေပြီးနောက်ဆုံးမှာတော့ကိုတံမိုးထားတဲ့အရာတွေကိုပါကောင်းကောင်းမွန်မွန်ဂရုမစိုက်နိုင်တော့တဲ့အထိဒုက္ခပေးလာတတ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ့်ကိုယ်မေးရမယ့်အနက်ရှိုင်းဆုံးမေးခွန်းကငါဘယ်လောက်ထိတာဝန်ယူရမလဲဆိုတာမဟုတ်ပါဘူးအဲ့ဒီအစားငါရဲ့ကြောပို့အိတ်ထဲမှာတကယ်တမ်းငါအတွက်ပဲတည်တံ့ဖြစ်တဲ့ငါကိုယ်တိုင်ပဲထမ်းပိုးရမယ့်အရာကဘာလဲဆိုတာဖြစ်တဲ့ပါတယ်အခြားသူတွေရဲ့ပျော်ရွှင်မှုအခြားသူတွေရဲ့ဆုံးဖြတ်ချက်နဲ့အခြားသူတွေရဲ့သင်ခန်းစာတွေကိုသူတို့ကိုယ်စားဝင်ပြီးထမ်းပိုးပေးနေတာဟာသူတို့ရဲ့တိုးတက်မှုကိုလည်းအဟန့်အတားဖြစ်စေသလိုကိုယ့်ရဲ့ခီးလန်းကိုလည်းအချိန်မတိုင်ခင်ရပ်တန့်သွားစေနိုင်ပါတယ်တာဝန်ယူမှုဆိုတာအရာအလုံးကိုလက်ဝဲကြီးအုပ်ထမ်းပိုးထားခြင်းမဟုတ်ပါဘူးကိုယ်တည်ရမယ့်ဝင်ကိုသိခြင်းအခြားသူတွေရဲ့ဝင်ကိုသူတို့ကိုယ်တိုင်ထမ်းနိုင်အောင်ခွင့်ပြုပေးခြင်းနဲ့ကိုမထိန်ချုပ်နိုင်တဲ့အရာတွေကိုလွှတ်ချတတ်ခြင်းကမှစစ်မှန်တဲ့တာဝန်ယူမှုဖြစ်ပါတယ်
လက်တွေ့ကြပြန်လည်ပုံဖော်ခြင်းတာဝန်ယူမှုထောင်ချောက်ထဲကလွတ်မြောက်ဖို့ဆိုတာမိမိရဲ့တာဝန်တွေကိုပြစ်ပယ်လိုက်ဖို့မဆိုလိုပါဘူးအဓိကလိုအပ်တာကတော့မိမိမှာရှိတဲ့တာဝန်တွေကိုတိတိကျကျခွဲခြားသတ်မှတ်ဖို့ပဲဖြစ်ပါတယ်ဒီအတွက်စိတ်နေစိတ်ထားအပြောင်းလဲ၃ခုကိုပြုလုပ်ရပါမယ်နံပါတ်1လွှမ်းမိုးနိုင်မှု influence နဲ့ထိန်းချုပ်မှု control ကိုခွဲခြားခြင်းပထမဆုံးရေးကြည့်တဲ့အပြောင်းလဲကတော့ကိုလွှမ်းမိုးနိုင်တဲ့အရာနဲ့ကိုတကယ်တမ်းထိန်းချုပ်နိုင်တဲ့အရာကြားကကွာခြားချက်ကိုနားလည်ဖို့ပါလောကမှာရှိတဲ့အရာတော်တော်များများကိုကျွန်တော်တို့ကတနည်းမဟုတ်တနည်းနဲ့တက်ရောက်မှုရှိအောင်လွှမ်းမိုးနိုင်ကြပါတယ်ဒါပေမဲ့ကျွန်တော်တို့တကယ်တမ်းထိန်းချုပ်နိုင်တာကတော့အလွန်နည်းပါးပါတယ်အခြားသူတွေရဲ့ဆုံးဖြတ်ချက်ခံစားချက်နဲ့ရလဒ်တွေကိုကိုကထိန်းချုပ်လို့မရပါဘူးကိုမထိန်းချုပ်နိုင်တဲ့အရာတွေအတွက်တာဝန်ယူမှုစူးစမ်းနေတာဟာမဖြစ်နိုင်တဲ့အရာကိုအတင်းလုပ်နေသလိုဖြစ်ပြီးစိတ်ပင်ပန်းမှုကိုပဲဖြစ်စေပါတယ်နံပါတ်2တာဝန်ယူမှုမှာအကန့်အသတ်ရှိရမည်ဒုတိယချက်ကတော့တာဝန်ယူမှုမှာအတိုင်းအတာတစ်ခုရှိရမယ်ဆိုတာကိုလက်ခံဖို့ပါလူအများကနယ်နိမိတ်သတ်မှတ်ခြင်း boundary ကိုတာဝန်မဲ့ခြင်းဒါမှမဟုတ်လစ်လျူရှုခြင်းလို့အထင်မှားတတ်ကြပါတယ်တကယ်တော့နယ်နိမိတ်ဆိုတာလစ်လျူရှုခြင်းမဟုတ်ပါဘူးအရာရာကိုစနစ်တကျဖြစ်စေတဲ့ဖွဲ့စည်းပုံ structure တစ်ခုသာဖြစ်ပါတယ်စီးပေါင်ရှိတဲ့တာဝန်ယူမှုကမှကိုယ့်ရဲ့စွမ်းရည်တွေကိုမှန်ကန်တဲ့နေရာမှာထိရောက်စွာအသုံးပြုနိုင်စေမှာဖြစ်ပါတယ်နံပါတ်3ကမ္ဘာကြီးရဲ့ပြဿနာတိုင်းအတွက်ကိုကအဖြေမဟုတ်ခြင်းတတိယအချက်ကတော့ပိုပြီးငြိမ်းချမ်းတဲ့အသည့်တစ်ခုပါလောကမှာရှိတဲ့ပြဿနာတိုင်းဟာကိုယ့်ရဲ့ကိုယ်ပိုင်ဖြေရှင်းချက် personal solution ကိုလိုအပ်နေတာမဟုတ်ပါဘူးအရာအလုံးကိုကိုကပဲလိုက်လံပြင်ဆင်ပေးနေရမယ်လို့တွေးနေတာဟာကိုအထင်ကြီးလွန်းရာရောက်နေတတ်ပါတယ်တခါတရံမှာအသည့်အရှိဆုံးနဲ့အကောင်းဆုံးဆုံးဖြတ်ချက်ကတော့လောကကြီးရဲ့ဖြစ်ပျက်မှုတွေဟာကိုယ့်ထက်ပိုမိုကြီးမားတယ်ဆိုတာလက်ခံပြီးအရာရာကိုသူ့တဘာဝအတိုင်းရှိနေခွင့်ပြုလိုက်ဖို့ပဲဖြစ်ပါတယ်တာဝန်ယူမှုဆိုတာကိုယ့်ရဲ့ကြောပုတ်အိတ်ထဲကိုအရာအလုံးသိမ်းကျုံထည့်တာမဟုတ်ပါဘူးဘယ်အရာကငါအတွက်လဲဘယ်အရာကသူတစ်ပါးအတွက်လဲဘယ်အရာကတော့လောကကြီးရဲ့တဘာဝပဲလဲဆိုတာကိုခွဲခြားသိမြင်ပြီးလွှတ်ချတဲ့နာကိုလွှတ်ချလိုက်ခြင်းကမှစစ်မှန်တဲ့တမန်မှုဖြစ်ပါတယ်ကြောပုတ်အိတ်ကိုပြန်လည်စစ်ဆေးခြင်းကျွန်တော်တို့အစောပိုင်းကမြင်တွေ့ခဲ့ရတဲ့ကြောပုတ်အိတ်ကြီးလွယ်ထားတဲ့လူသားစီကိုတစ်ခေါက်ပြန်သွားကြည့်ကြရအောင်သူဟာခီးလမ်းမှာမောဟိုက်စွာနဲ့ဆက်ပြီးရှောက်လန်းနေသေးပါပဲဒါပေမဲ့ဒီအခါမှာတော့ထူးခြားတာတစ်ခုရှိလာပါတယ်သူဟာအတင်းအဓမ္မဆက်မလျှောက်တော့ပဲခဏတာရပ်တန့်လိုက်ပါတယ်သူဟာပခုံးပေါ်ကလေးလံလွန်းလာတဲ့ကြောပုတ်အိတ်ကြီးကိုမြေပြင်ပေါ်ခက်ဖြည်းဖြည်းချလိုက်ပါတယ်ပြီးတော့အိတ်စစ်ကိုဆွဲဖွင့်ပြီးအထဲမှာဘာတွေရှိနေသလဲဆိုတာကိုတေချာစိုက်ကြည့်လိုက်တယ်အိတ်ထဲမှာပါလာတဲ့အရာတချို့ဟာတကယ်ပဲသူ့အတွက်ဖြစ်ပြီးသူကိုယ်တိုင်တည်ဆောင်ရမယ့်အရာတွေပါဒါပေမဲ့အံ့ဩစရာကောင်းတာကအိတ်ထဲကအရာတော်တော်များများဟာသူ့ပိုင်ဆိုင်မှုတွေမဟုတ်ကြပါဘူးသူဟာအိတ်ထဲကနေအရာတစ်ခုကိုစတင်ထုတ်လိုက်ပါတယ်အဲ့ဒါကတော့အခြားသူတွေရဲ့စိတ်ကျေနပ်မှုဆိုတဲ့အလေးတုံးကြီးပါနောက်ထပ်ကိုယ်ထင်းချုပ်မှုပြင်ပကရလက်တွေဆိုတဲ့အရာကိုလည်းထုတ်ပြစ်လိုက်ပြန်တယ်တစ်ခုပြီးတစ်ခုဖယ်ရှားလိုက်တဲ့အခါမှာတော့မယုံနိုင်စရာကောင်းလောက်အောင်ကြောပွေးအိတ်ဟာမျက်မှောက်မှာတင်ပေါ်ပေါ်သွားပါတော့တယ်တာဝန်ယူမှုဆိုတာဘဝထဲကနေလုံးဝပြောက်ကွယ်သွားရမယ့်အရာမဟုတ်ပါဘူးဒါပေမဲ့အရာရာတိုင်းကိုတယောက်တည်းကပဲဒဏ်ခံထမ်းပိုးဖို့အတွက်လည်းဖန်တီးထားတာမဟုတ်ပြန်ပါဘူးတာဝန်ယူမှုဆိုတဲ့အရာဟာတလောကလုံးကိုလက်ဝဲကြီးအုပ်စုပ်ကင်ဖို့ကြိုးစားလိုက်တဲ့ခဏမှာပဲသူ့ရဲ့စစ်မှန်တဲ့တန်ဖိုးတွေပျောက်ဆုံးသွားတတ်ပါတယ်အဲ့ဒီလိုအကန့်အသတ်မဲ့ထမ်းပိုးဖို့ကြိုးစားလိုက်တဲ့အခါတာဝန်ယူမှုဟာဂုဏ်ယူစရာအရေးချင်းအဆင့်ကနေကိုပြန်လဲပိတ်နှောင်တဲ့ထောင်ချောက်အဖြစ်ကိုတိတ်တိတ်ဆိတ်ကူးပြောင်းသွားပါတော့တယ်ဒီနေ့တင်လွယ်ထားတဲ့ကြောပွေးကရောတင့်ကိုခွန်အားဖြစ်စေသလားဒါမှမဟုတ်တင့်ကိုပိတ်လောင်ထားသလားတခါတရံမှာအိတ်ကိုချထားပြီးအထက်ကအရာတွေကိုပြန်လည်စစ်ဆေးဖို့တတ်သိရှိပါတင့်ပခုံးဟာကဘာကြီးကိုထမ်းထားဖို့မဟုတ်ပဲတင့်ဘဝကိုလှပစွာရှောင်လန်းဖို့အတွက်သာဖြစ်ပါတယ်တာဝန်ယူမှုဆိုတာခွန်အားလားထောင်ချောက်လားတင်ကိုယ်တိုင်ကယခုလက်ရှိဘလို့ဝင်တော့ဝင်ပိုးတွေကိုထမ်းပိုးနေရတယ်လဲဆိုတာကောမန့်မှာမျှဝေပေးခဲ့ပါအောင်ဒီဆောင်းပါးလေးကတင့်ကိုတစ်ခုခုလွတ်ချဖို့အကူအညီဖြစ်စေခဲ့ရင်အခြားသူတွေကိုလည်းပေါ်ပွားသွားနိုင်အောင်ပြန်လည်မျှဝေပေးလိုက်ပါခင်ဗျာ